မိုက်တယ်နော်ဘောနဲနဲဘက်ကလေးပါလေအော်တော်အေးတော်အဲ့ဆိုရင်တော်သွားလိုက်မယ်နော်အချင်းပေါင်းစားရတဲ့တရပါကြတကယ်အချင်းပေါင်းစားငါတို့ဒီနေ့ပဲသွားကြမယ်ဒီနေ့ကခဲပြအောင်ဆိုတော့ငါတို့တွေဟို shopping သွားမယ်လေ shopping သွားမယ်shopping သွားကြမယ်နော်အခုcapital ရင်သွားလိုက်မယ်လေနော်အေးဆေးလေးမုံလေးပါလေးစား shopping ထွက်ကြမယ်ကိုနှလုံးသားဒီပါဝယ်ဆရာရှိသေးလဲဒီနေ့ဒီကအင်ချီလေးချက်သွားကြည့်မယ်လေအဲ့ဟုတ်တယ်နော်ဆိုင်ရှိတယ်ဟုတ်တယ်စားမယ်ပူတယ်ဆိုတော့အေးလေးပါလေးတောက်ပါလေဟုတ်တယ်တော်ပူရနော်ရာသီဥတုကလည်းအေးရပူပါဟောငါတို့ထွက်တဲ့ချိန်ကလည်းနည်းနည်းလေးနေ့လည်းပဲရောက်သွားတော့လေအဲ့ဆိုcapital ရင်သွားလိုက်မယ်နော်ဟုတ်တယ်သွားကြမယ်ဟဲ့ငါတို့ကအခုက EV ကားနဲ့သွားနေရဆိုတော့လေအားတော့66တော့ရှိရဲလောလောဆယ်တော့အဲ့ဆိုရင်ဒီကဘယ်လောက်ခံမလဲဆိုတာသွားပြီးတော့ကြည့်ရအောင်တစ်ချက်တော့ကြည့်ရအောင်ဘယ်လောက်မောင်းလို့ရနိုင်လဲဆိုတာနော်ကဲရောက်တော့မယ်ရှာပါပီဒီနေ့ရဲ့ rolling လေးမှာတော့စပြီးတော့ပါကင်ရှာလာအောင်နော်ဟုတ်တယ်ရမလားမသိဘူးမှာတော့ထိုးကြည့်အောင်နော်ရလို့ရအတွင်းမှာကြောင့်နေရိတ်တယ်ကားရဲ့ပြည့်ဒီနေ့ပါလေစနေနဲ့ပြည့်မှာဘာစားမလဲစားကြလဲစားမလဲဆိုတော့ပိုက်ဆိုင်ဆိုတော့တစ်ချက်အပေါ်ရောက်ရင်ကြည့်လိုက်မယ်လေနော်ကဲကပီတဲရောရောက်ပြီအားဆိုရှင်ငါတို့သွားလိုက်ကြမယ်သွားကြနော် shopping သွားပါမယ်ဟုတ်တယ်ဒီဆိုင်မှာပါနော်ဒီနေ့ကွက်တည်ပဲဟုတ်တယ်တိုင်းကြည့်ကြည့်ပြီးငါတို့ကမဟုတ်ပါဘူးအေးဘာလေးယူမလဲကြည့်လိုက်အောင်မနော်ဒီမှာအသက်တွေအများကြီးရောက်တော့နော်တော်လေးလည်းလာနော်အေးလေးမိုက်တယ်နော်အားလေးလာအဲ့ဒါမဟုတ်တာစားမယ်နော်ဘိုင်လေးရမ်းစားနေဆိုတော့ဝါရီဆွဲလာအောင်မယ်ဘိုင်ရမ်းစားနေနော်တောင်းမယ်ဟုတ်ပါမယ်အားရနေချက်ချင်းနော်အိမ်ငိုင်လားအဲ့ဆိုရင်ငါတို့ဟိုပါပြီအချင်းစားမယ်အချင်းစားကြတယ်အချင်းတော့အချင်းကန်းဆက်လေးစားကြတယ်လေအဲ့ဆိုရင်ပါလေဟိုလှဲဟိုနဲနဲဘက်ကလေးပါလေအော်တော်အေးတော်အဲ့ဆိုရင်တော်သွားလိုက်မယ်နော်တော်ကမိုက်တယ်နော်အဲ့တော့မယ်နှစ်သိရောက်ပြီဟေးနှစ်သိရောက်ပြီဟေးနှစ်သိရောက်ပြီဟေးဒီတချောက်ကိုလို့ပြောမယ်နော်ဆက်လို့ဆက်ထားတယ်အဲ့သူအရင်ဟို original ကောင်းလားဒါပါရှင်းရှင်းထားတာတရားဖွင့်အောင်လို့ဒါဖွင့်ပြီးတော့ဟိုဒါရှင်းပြီးရပြီတော်ဆိုင်ရောက်ပါပြီရ
အော်ဒီမှာ3မျိုးဆက်စားမလားမယန်းတရက်မမန်းဟာလားပြီးတော့နောက်တစ်ခုကပါဝေးသည်ဟုတ်တယ်4မျိုးရောမရတယ်လေပဲမယန်းရဲ့တရက်ရဲ့မမန်းရဲ့ကျွဲကောရဲ့နော်4မျိုးရောလေးလုပ်ပေးနော်ချင်းကန်ဆက်လေနော်ပေးကြလေဟိုဒီမှာချားလို့မြင်ရလားတကယ်ကြအေးစေနေပူလို့မိုက်တယ်ဟာအရင်ကောင်းအရှင်မောင်းစားရနဲ့တရပါလားတကယ်အရှင်မောင်းစားဟာဘုမပဲအရှင်ပြောနော်အဲ့ဆိုလို့ရှင်အဲ့လိုစားတင်ရဆက်သွားကြဟုတ်မယ်ဟဲ့ငါတို့ကစားခွင့်မြောက်ကကြပြီနော်အခုမှခလေးမှုလေးပေါ့ဘေဘီမှုလေးအော်အယုံလေးကောက်ချင်တာအယုံကောက်ရအောင်နော်အယုံမကောက်ရကြခလေးတော့ဆိုအမြဲကောက်တယ်ဟုတ်တယ်ဟောလေးလားအဲ့လိုအကျွေးပြလေအောင်ပါပေါ့ဒါလို့အနည်းကနည်းနည်းဝေးရသူဘေးမှာအဲ့လိုမျိုးတင်နေဟာဆိုပို့ပြီးတော့ဟိုပါတင်အဲ့လိုဒီဟာလေးကောက်ကြည့်ပန်းရောင်လေးကောက်ကြည့်နော်နင်းကနေကောက်နေကောက်အဲ့ဒါ1လား2လား1နဲ့1ထည့်လိုက်လေရပြီyes သိချချင်းokay နားလေနော်ပြုံးလောက်တော့ရအောင်ကောက်ပါ1ရလား2ရလားရပြီလားတကယ်ချင်းရပြီအေး yes ဘာလဲနေလို့အေးရပြီပြချ yes ရအောင်ရပါကြနီးကနေပြီနော်ထားလိုက်ပါတော့ဟိုဝိုင်း4000ကုန်ဝိုင်းအဲ့ငါတို့ငယ်ကလေစော့ခဲ့နေရလေးဟုတ်ပါတငယ်ချင်းတွေနဲ့နော်တငယ်ချင်းတွေနဲ့တော့တတိယအရင်ကြောက်မျိုးလုံးတွေမိတ်ပြီးအော်လေဒီထဲရောက်တော့လဲနော်ငယ်တော့ကအကြောင်းလေးလွှဲစရာလေးတွေပဲဒါမှအယုတ်ကောက်တာမရအယုတ်ကောက်တာလည်းမရခဲ့ဘူးလက်ရည်ကြောက်သွားနေမှာငယ်တော့ကကြောက်ကောက်တိုင်းရလေနော်ဟုတ်ပါအခုကြောက်နော်နင်းနဲ့ငါနဲ့ friendship က10နှစ်ဝန်းကျင်17နှစ်တောင်ရှိသွားပြီ17နှစ်လောက်ရှိနေပြီနော်တက်တည်ကြီးအထိခုလိုပဲခုလိုပဲရှောက်သွားကြမှာနော်ဟုတ်ပါအော်ဘာပဲပြောဒီနေရာရောက်တော့လဲငယ်ဘွားလေးကိုတတိယမြင်ဟုတ်တယ်နော်ပြောဖို့အရင်ကောင်းတယ်နော်ဒီနေ့ကဒီမရောက်တော့ဆိုတော်တော်ကြာဟုတ်တယ်ဒီမရောက်တာလဲ9နှစ်10နှစ်လောက်ဖြစ်သွားပြီနော်ချိန်တွေကကုန်တာမြင်တယ်ဟုတ်ပါအရင်တော့ပင်လေတမြစီးရတယ်အော်ဟိုကလည်းစီးသေးတယ်ရေလွှာရှောစီးလားမိချောင်းရေလွှာရှောစီးနော်ဒါကိုကြီးကငယ်ကအမှတ်တရပြည့်စုံရှိခဲ့နေရလေးပေါ့နော်ဘယ်တော့ဝိုင်းဟုတ်ပါခေါင်းကြီးကလည်း10နှစ်တောင်ကျော်ပြီနော်ဟုတ်ပါအဲ့ဆိုလို့ရှိရင်ကျတို့ရဲ့ဒီရဲ့ rolling လေးပေါ့နော်ကိုအဆုံးထိကြည့်ပေးရတဲ့အားလုံးကျေးဇူးတင်ပါတယ်အားလုံးပဲတတာ So great I've got an itch I can't scratch, I'm missing a piece that completes a whole part of me, an open wound scar to see. Everybody come here, gather round, welcome to the freak show, the best in town. What the hell's wrong with me? I don't get along with anybody, honestly. I've been living in my own head, constantly thoughts jumbled round, think I need a new lobotomy. Wait, all these thoughts are too negative. I don't wanna get lost in the sedative. Gotta show them what I got, I'm competitive. You know I'm about to go off, I won't let them win, I'll take a stab. I wanna chase a bag, I wanna weigh, I can change all the things I lack. I gotta face the facts, I got a taste in that. Got me obsessed with the rest, I got an itch to scratch. No way now, I'll give up everything. Okay, ni toa no. 40ကျော်ကျန်ပြီးရယ်တစ်နေ့လုံးသွားတာနော်ဒီလုံးသွားပဲဒီခံရနော်တော့ငါဒီနေ့တော့ကျန်သွားတယ်ဟုတ်တယ်ဘာလို့ငါသွားနေရလဲဟုတ်တယ်တစ်မျိုးလုံးပဲနော်လဲတဲ့ဘက်တည်းရောပဲဆိုဟုတ်ပါကက်ချေကြိုက်တယ်နော်ညမိုင်းနေ